Fact Check season ကနေပြန်လည်ကြိုဆိုလိုက်ပါတယ်2022ခုနှစ်ဆိုတဲ့နှစ်တစ်နှစ်ဟာခရက်များစွာနဲ့ကုန်ဆုံးရသလိုအခု2022ခုနှစ်ဟာလည်း online လူမှုကွန်ရက်တွေပေါ်မှာသတင်းအချက်အလက်စီစဉ်မှုဟာအချိန်နဲ့အမျှပြောင်းလဲလာနေပါတယ် DVB Fact Check season ကိုထုတ်လွှင့်လာခဲ့တာအခုဆိုရင် season 3ကိုရောက်ရှိလို့နေပါပြီလူတွေရဲ့သတင်းသိချင်စွာမြင့်တက်လာတဲ့အမျှ online social media ပေါ်ကသတင်းတွေမှန်လားမှားလားဆိုတာတက်ဆွမ်းသမျှစစ်စစ်ဖို့ထုတ်နိုင်မှုနဲ့သတင်းအချက်အလက်အမှန်တွေကိုပေးပို့နိုင်မှုအတွက် DVB Fact Check season ကိုတတော်တနေရာကနေဆက်လက်တင်ဆက်ပေးနေပါတယ်ရှင်လူတလော online လူမှုကွန်ရက်တွေပေါ်ကလူပြောများနေတဲ့သတင်းအချက်အလက်တချို့နဲ့အတူပြန့်နှံ့နေတဲ့အချက်ကားထားတဲ့သတင်းအမှားတစ်ခုကိုစစ်ဆေးပေးခြင်းပါတယ်ဒါကတော့မကြမီမှာ Starlink ကနေ internet line ကိုအခမဲ့ပေးမဲ့အထက်မှာမြန်မာနိုင်ငံလက်ပါဝင်နေဆိုတဲ့သတင်းပဲဖြစ်ပါတယ်။နောက်ပြီး Starlink ဟာ American က internet line တစ်ခုဖြစ်က NUG ကို internet line ပေးထားမှာဖြစ်ပြီးမြန်မာပြည်သူတွေအနေနဲ့စစ်ကောင်စီလက်အောက်က internet line တွေကိုသုံးစရာမလိုတော့တဲ့အတွက်စစ်ကောင်စီကလည်း internet ကိုထိန်းချုပ်လို့မရတော့ဘူးဆိုပြီးတင်ထားတဲ့ post ကိုလည်းတွေ့ရပါတယ်။ဒီသတင်းကိုစစ်ဆေးကြည့်တဲ့အခါမှာသတင်းအမှားတစ်ခုဖြစ်ပြီးဒီသတင်းမှာပါဝင်သလို Starlink ဟာမြန်မာနိုင်ငံကိုအင်တာနက်အခမဲ့ပေးမယ်ဆိုတာဟာမဟုတ်ပါဘူး။ Elon Musk ရဲ့ SpaceX အာကာသကုမ္ပဏီကနေ Starlink ဂြိုလ်တုအင်တာနက်ဝန်ဆောင်မှုကိုမြန်မာနိုင်ငံအပါအဝင်အရှေ့တောင်အာရှနိုင်ငံတွေထဲဝင်ရောက်ဖို့စီစဉ်နေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့မေလကဖိလစ်ပိုင်နိုင်ငံတယ်လီကွန်ဆက်သွယ်ရေးဆိုင်ရာအဖွဲ့အစည်းဟာ Starlink ဂြိုလ်တုအင်တာနက်ဝန်ဆောင်မှုကိုခွင့်ပြုချက်ချထားလိုက်တာကြောင့်အရှေ့တောင်အာရှနိုင်ငံတွေထဲဖိလစ်ပိုင်နိုင်ငံက Starlink အင်တာနက်ပထမဆုံးရရှိတဲ့နိုင်ငံဖြစ်လာမှာဖြစ်ပြီး2023မှာတော့မြန်မာနိုင်ငံအပါအဝင်တခြားအရှေ့တောင်အာရှနိုင်ငံတွေမှာပါချိတ်ဆက်ဖို့ရှိတယ်လို့ခန့်မှန်းထားပါတယ်လက်ရှိမှာဖိလစ်ပိုင်နိုင်ငံတဝမ်း Starlink ရဲ့အင်တာနက်ဝန်ဆောင်မှုဈေးနှုန်းဟာဂျိုရုဆလောင်တက်စင်ပိုးနဲ့ဆက်ဈေးနှုန်းဟာ $969 ဒေါ်လာရှိပြီးလစဉ်ပေးဆောင်ရမယ်နှုန်းကတော့$96ဒေါ်လာရှိတာကြောင့်သတင်းအမှားမှာပါဝင်သလိုအခမဲ့ဝန်ဆောင်မှုပေးမယ်ဆိုတာဟာမဟုတ်ပါဘူး။နောက်ပြီး Starlink အင်တာနက်လိုင်းဝန်ဆောင်မှု NUG ကို line ပေးမယ်ဆိုတာဟာမဟုတ်သလိုအရှေ့တောင်အာရှနိုင်ငံအများစုကို Starlink ဂျိုရုအင်တာနက်ဖြန့်ချီမှာဖြစ်ပြီးဒီရက်ထဲမှာမြန်မာနိုင်ငံပါဝင်တယ်လို့ပြောဆိုထားတာပဲရှိပါတယ်။လက်ရှိမြန်မာနိုင်ငံမှာအာဏာသိမ်းစစ်ကောင်စီရဲ့အုပ်ချုပ်မှုအောက်ဖြစ်ပွားနေတဲ့မြမငွေကြေးတန်မိုးကျဆင်းမှုတွေနဲ့နိုင်ငံခြားငွေဈေးနှုန်းအဆမတန်ကွာဟလာမှုတွေကြောင့်နိုင်ငံခြားရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေနဲ့နိုင်ငံခြားကုမ္ပဏီတော်တော်များများဟာမြန်မာနိုင်ငံအတွင်းကနေထွက်ခွာသွားနေကြတာဖြစ်ပါတယ်ဒီလိုအခြေအနေမှာကမ္ဘာထိပ်တန်းကုမ္ပဏီကြီးတစ်ခုဖြစ်တဲ့ SpaceX ကုမ္ပဏီအနေနဲ့မြန်မာနိုင်ငံအတွင်းအင်တာနက်ဝန်ဆောင်မှုဖြန့်ချိမယ်ဆိုတာဟာခန့်မှန်းထားတဲ့အခြေအနေသာဖြစ်ပါတယ်။ဒါကြောင့်ဒီလိုချက်ကားရေးသားထားတဲ့သတင်းတွေကို Social Media အသုံးပြုသူယူဆတွေအနေနဲ့သတိထားဖတ်ရှုကြဖို့တိုက်တွန်းလိုက်ပါတယ်။စီအာနာသိမ်းမှုအောင်သတင်းအချက်အလက်စီစဉ်မှုကိုကန့်သတ်ဖို့ထိန်ချုပ်နေကြချိန်မှာအွန်လိုင်းသုံးဆွဲသူတွေအနေနဲ့သတင်းတုသတင်းမှားတွေကိုဝေဖန်ပိုင်းချရှောင်ရှားတက်ကြဖို့အရေးကြီးလာပါတယ်။ Little Law Social Media ပေါ်မှာတွေ့ရတဲ့သတင်းအမှားနမူနာတချို့ကိုစစ်ဆေးဖော်ထုတ်တင်ဆက်ပေးသွားပါမယ်။ပထမဆုံးတင်ပြပေးခြင်းတဲ့အကြောင်းအရာကတော့ NUG ကိုမထောက်ခံမအားပေးတဲ့သူတွေကိုဒလန်အဖြစ်တမတ်ချေမုံသွားမယ်ဆိုတဲ့ထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဒီထုတ်ပြန်ချက်ကိုရွှေဘဆိုတဲ့ Telegram Channel ကနေဇူလိုင်လ30ရက်နေ့ကဖြန့်ဝေထားတာဖြစ်ပါတယ်။ဒီထုတ်ပြန်ချက်ကိုစစ်ဆေးကြည့်တဲ့အခါမှာပြုပြင်ရေးသားထားတဲ့ထုတ်ပြန်ချက်အတုဖြစ်နေတာကိုတွေ့ရပါတယ်။အဲ့ဒီထုတ်ပြန်ချက်မျိုးကို NUG အစိုးရရဲ့တရားဝင် Facebook Page နဲ့ CRPH ရဲ့page တွေမှာလည်းတစုံတရာထုတ်ပြန်ထားတာမတွေ့ရပါဘူး။ဒါကြောင့်ဒါဟာအတုဖြစ်ပြီးအခုလိုထုတ်ပြန်ချက်အတုမျိုးတွေကိုစစ်တပ် lobby တွေဘက်ကနေမကြာခဏဖြန့်ဝေလေးရှိပါတယ်။နောက်ထပ်စစ်ဆေးပေးခြင်းတဲ့အကြောင်းအရာကတော့သခိုင်းတိုင်းရေဦးမြို့နယ်တင်းတင်းရံရွာကနေအိမ်တွေကို PDF တွေကမီးရှို့ဖျက်ဆီးလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ဒီသတင်းကိုဟန်ကျင်းဦးရဲ့ Telegram Channel ကနေ August 4ရက်နေ့ကဖြန့်ဝေထားတာဖြစ်ပြီးတခြားစစ်တပ် lobby တွေမှာလည်းဖြန့်ဝေထားတာကိုတွေ့ရပါတယ်။ဒီသတင်းကိုစစ်စစ်ကြည့်ရမှာသတင်းဟာ PDF တွေကိုပုံဖြတ်ဖို့တတ်တဲ့အမှန်ကိုပြန်လည်ပြုပြင်ပြီးသတင်းမှာဖန်တီးထားတာဖြစ်ပါတယ်။ယုံကြည်လို့ရတဲ့သတင်းဌာနတွေမှာတင်းတင်းရံရွာနေအိမ်တွေမီးရှို့ဖျက်ဆီးခံရတာဟာစစ်ကောင်စီတပ်သားတွေရဲ့လက်ချက်ဖြစ်တယ်လို့သတင်းဖော်ပြထားပါတယ်။
Tajang, Didrea, the rear my pippi, sit at lobby repagani. A cool PDF a barwin. A jamper sitter go sent in a poesy re lupo gorego. Pompia dike hide the rear marigo. Majakana, Piawini dago, Driabare. Now tesses it be met a jang yaga. Piga, piano, durema, dola, palae, lazy, mare, the carre, lele, kindness, or the name, pipare. Did the ring go the rintana and me cantare, the nation voice gane, Julina Nasaliganiga, Piawe Tara pipare. Did the ring go Sisigiama, the ring a chair lamp, mamma barbe, Lurego, a take the lamp, pierce it out, she read it, the name, the kuda pipare. Now be, dilu the ring go, Jonjilo yare, the rintana rimale, pop ya tara, madrea, the low, a jam passic gouncy media rimale. Did the dinner set at a jang yam you pop ya tara madria babu? Ta jang, ta ha, the day a man to kuda pipare. Listen, emia, tolaze, gozeno a barwe. Yama be a seaway, jasin, nemu a bo, lure so ye, magain pinne, jabi. Tilo chinego, a quin gong yuga. A take the lamp, pissiman, the day a mam you pianwe, le shira jang, the deep you jabo died don't like barre. Now, so says a pigeon at a jam yagaro, Dwangsan Suji yeta, Tailing ha, don't land here at work. Dwangsan Suji yet lepanaigo, luda like this, or rather name a pipare. Did the ringo, Antu Rains or a gangane, August la, Tonga nigga, Piawe Tara pipi, the cha a gang de male, and Yapia Piawe Tara gole, Driabare. Did the ringo, Sesaji at a kama, the ring a mango, Piale, Pupi, me, Lurin, Savins are at a jam yago, a chee kanga, the ring my Piawe Tara pipare. Now be Jongjilo Yare the Nintana Rima, a hulu the name you, Popia Tara Madrea the Lo, Dwangsan Suji Bomba, Leban Naigo, Ludo Ugane, Gotain Lingo, Lessang Bigger Alo, Glee to 5 UK Gane, Topian Tavare. Celebrito, the Rindabo, a Margo, Ten Twinga, Pianway Nidet, the Rima, the Hune Adu, Mobile Phone Rima, Double Nigo, a little good Sicilo Yare Nigo, let do a Sisi Piace Mare. But they imagine the da, Joe Jaga, Lutica, they so whom Yan I be. A yebo gets a yam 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 lu and needed so as Sadago. The da Joe Jan needed the pound of Hune, dreading Tare, depots ha, the day a mart who way Piabare. Did the day a mago, mean then turn so that a gangan is sat in Piawin Kara Pibi. Muyen Bosco Pian Piat Dwabe me. Did the ringo, credit baby, Facebook account, grew in a bitch dream maba. Pian Piawin need I go, Driabare. The name of Popia Tadalo, but they amended the da, Joja Dwara Mahodalo, the da Joja and then better than the Dengole. Dear Wins in Hanarima, Popia Tara Woman Driabau. Did the name of Gossi say, Gida a car, the name of Bawin and Devonha? Taiwan a shape meow by Sagan to Huga, the da Joja Kera Pibi, the Downsa go out over Laronga Pipua Kere Pissin to Huba. Dilo double a man and Popia Tare, the Dinwe, Mamma Mango, social media a don't you do it go right. Phone drama, let do it, let a cool, sis in my mare. But Amazon in it, it may such application go, go get please do net. A best drama, download loba. Download lobby do it a car, the application and win me a poor songa. Photo niago, glinega. Go sharp with chin at the bongo, Ted drama. Go sharp with chin at bong, and his own sheet have will loware. Double tethering read a car, tethering tire, double net, two knee day, double name yazoo go, the application gun in sharpway by lame. A hoodie maso in the rajo jar at double go, sharpway jilla de a kama, two nest set day, double way, the denway, jalabare. The double one, the tonsa go kunega, time when you might people are carried a piece in the cool pitago, the den pop ya tavare. Online don't swear to usari and in there, social media, boga, the ten drego, the bong barai, a man low usalo mia nine low, go get rava image such low application drego, but one phone rima, a little good tetalo yanai me, bong a malo tenyare, the ten debong drego yuga, a coolo sisin nine a bee, kumida maso in a browser gun in the same, image dot, go girl dot gonsore cycle dabi, debong drego sisin nine mare. A cook came out that in a marigo, double a marine, yono pianta damo, double sitter application way, a miaji shida a tega, Luda and Redago, Sisse, Nine, Nilango, Miawe, Petaraba.
ဒါပေမဲ့ပါတိုင်းလေတတင်းမှန်လို့ယူဆလို့မရသလိုတတင်းမီဒီယာအမိခံထားတဲ့လူမှုကွန်ရက်စာများနာတိုင်းကိုလည်းမျက်စိမှိတ်ယုံကြည်လို့မရတတ်ပါဘူး။အွန်လိုင်းသုံးဆွဲသူတွေအနေနဲ့ကိုယ့်ရဲ့စင်ကြင်တုံတရားနဲ့အွန်လိုင်းသတင်းတွေကိုချင်းချင်းစဉ်းစားကြဖို့အကြံပြုလိုပါတယ်။အမားမှန်ဝေခွဲရခတ်တဲ့အကြောင်းအရာတွေကိုတွေးရှိရင်လည်းဒီ Fact Check Facebook page ကိုလာရောက်မေးမြန်းလို့ရနိုင်ပါတယ်ရှင်။အရင်ကတည်းကပုံမှန်မှုန်တက်လာတဲ့အခုခေတ်ကြီးထဲမှာအွန်လိုင်းသုံးဆွဲသူတွေအနေနဲ့တဆင့်စကားနဲ့ကြားရတဲ့သတင်းတွေအင်တာနက်ပေါ်ကတွေ့ရတဲ့သတင်းတွေကိုမှန်လားမှားလားဆိုတာကိုယ်တိုင်စဉ်းစားဆုံးဖြတ်ကြရမယ်အချိန်ဖြစ်ပါတယ်။ကြားနေရမိနေရတဲ့သတင်းတွေကိုအမှန်အမှားခွဲခြားရခန့်နေရင်လည်း DVB Fact Check တင်ကိုဆက်သွယ်မေးမြန်းနိုင်ပါတယ်။အားလုံးပဲသတင်းအမှားရန်ကနေကြင်ဝေးကြစေဖို့သတင်းစကားပါရင်လည်း DVB Fact Check အစီအစဉ်ကိုထပ်မံတင်ဆက်ပေးသွားပါအောင်မယ်ရှင်။